အားလုံးပဲမင်္ဂလာပါရှင်မျော်လင့်စရာလူငယ်ကပါအစီအစဉ်မှနှုတ်ခွန်းဆက်တာအပ်ပါတယ်ဒီကနေ့မှာတော့ကျမတို့အားလုံးအထူးတကားခံစားနားဆင်ခွန်အားယူနိုင်ရန်အတွက်ချစ်မိုးလူရေးသားထားတဲ့မေတ္တာအိမ်လေးတိဆောက်ပေးပါဆိုတဲ့ခေါင်းစဉ်လေးနဲ့တင်ဆက်ပေးလိုက်ပါတယ်ခံစားနားဆင်ခွန်အားယူကြပါစို့မြတ်တာအိမ်လေးတိဆောက်ပေးပါအိမ်အောင်ပြုတယ်တဲ့တချို့ကပြောတယ်ထောင်ကျသွားတယ်လို့ပဲတဲ့လွတ်လပ်မှုတွေပျောက်သွားတယ်တငယ်ချင်းတွေနဲ့အရင်လိုပျော့ပျော့ပပသွားဖို့လူပြိုလူလွတ်တယောက်လိုဟိုနာတီနာတော့စိတ်သွားတိုင်းကိုမပါတဲ့ဘဝနောင်တရတယ်ဆိုတဲ့သူတွေလည်းရှိအိမ်အောင်မကြသေးတဲ့သူကိုယ်တော်ပြောသေးတယ်အိမ်နာမပြုနဲ့လွတ်လွတ်လပ်စင်ငယ်ဘဝကိုပဲခင်တွယ်ကြပါဆိုတာကပါသေးတယ်အိမ်နောက်ကြပြီးခလေးမွေးလာပြန်တော့အရေးကလည်းပြက်ဝက်ကလည်းတက်အဝတ်စားတွေကလည်းကျက်လာတဲ့အခါတချို့ကစိတ်တက်ကြချင်သေးတယ်ဒါပေမဲ့လောကမှာကိုမိဘသာအဲ့ဒီလိုတွေးခဲ့ရင်ဒီကဘာမှာကိုရောင်ရှိလာမှာမဟုတ်ဘူးဘဝဆိုတာအာနေချက်အာတာချက်နေရာတိုင်းမှာရှိတတ်တာပဲလေတကယ်တော့အိမ်အောင်ပြုခလေးမွေးပြီးမိသားစုတစ်ခုကိုထူထောင်ကြတာကိုပါရုပ်ရှင်ရုံတစ်ခုပိုင်ဆိုင်ထားတယ်လို့ပဲတနေ့တစ်မျိုးမယိုးရတဲ့ယတာမျိုးစုံကိုပတ်စံမကုန်ပဲကြည်နေရတဲ့ဘဝတစ်ခုပါသားသမီးတွေဆိုတာကတော့ကြောင်ထိုးထားလို့မရတဲ့နှောက်ကြိုးလေးတွေပါသူတို့ကြောင့်ပျော်ရွှင်မှုတွေခံစားဘူးတယ်သူတို့ကြောင့်ရီမောရတာတွေရှိတဲ့အခါမစ္စတာဘင်းကိုတော့တနာတယ်သူတို့ကြောင့်ဝမ်းနေမိရဲ့အခါတိုက်တန်းနဲ့စကားထက်တောင်ပိုခံစားရတယ်သူတို့ကြောင့်စိတ်လှုပ်ရှားရတဲ့အခါတဲထိတ်ရင်ဖိုးစကားတွေထက်တောင်ပူတယ်သူတို့တွေနေမကောင်းတဲ့အခါကို့မှာ train to Busanကိုကြည့်ရတယ်လို့ပဲသူတို့တွေအလိုမကျလို့ငိုပြတဲ့အခါတိုင်းကို့မှာတော့လူချမ်းကြီးအံ့ကြော်တယောက်လိုဖြစ်လေသူတို့တွေမအိပ်လို့ချော့သိပ်တဲ့အခါရှိသမျှရသမျှသချင်းတွေကိုဆိုပြရတာကာရာအိုကေမှာဆိုပတ်စံတော်တော်ကုန်မှာအချစ်သချင်းတခါဖယားသချင်းတခါတလေအသံတက်တက်မတက်တက်ကြီးမှန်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 သူတို့အိပ်ဖို့အတွက်တော့အမျိုးမျိုးချန်ရတာမိဘတိုင်းအသိပါပဲအလုတ်ကိစ္စအမျိုးမျိုးကြောင့်ခီးဝေးရောက်တဲ့အခါသူတို့လေးတွေကိုလွမ်းမိစေတာလေကိုရီးယားကဒရမာကြီးရတယ်လို့ပါပဲတနေရာထဲမှာယတာဆုံခံစားအချစ်အလွန်ကြောက်စရာရေစရာတဲထိတ်ညဖို့စတဲ့စကားမျိုးစုံတို့မျက်စိမိလာလာမလာလာရရှိခံစားစေတာမိသားစုမှာပဲရှိတယ်ရေရတဲ့ခိုက်တန့်တွေရှိသလိုမောရတဲ့ခိုက်တန့်တွေလည်းရှိတယ်။ငိုကြွေးရတာပူဆွေးရတာတွေလည်းရှိတယ်။လိန်နဲ့မြာရှာနဲ့သွားလို့တခါတလေစကားများတာတွေလည်းရှိတယ်။ပြန်ဖြစ်လိုက်ပြန်ချစ်လိုက်နဲ့ရုပ်ရှင်တွေကအတိုင်းပဲ။လူတယောက်ဘလောက်ထိတီးခတ်နိုင်မှုရှိတယ်လဲဆိုတာမိဘဖြစ်မှပူသိလိမ့်မယ်။လူတယောက်ဘလောက်တန်ပါလဲဆိုတာမိဘဖြစ်မှပူတည်လိမ့်မယ်တကယ်တော့မိဘဆိုတာသားသမီးတွေအတွက်အသီးခံနိုင်ဆုံးသောသူတွေခွင့်လွတ်မှုအပြုနိုင်ဆုံးသောသူတွေနားလည်မှုအပေးနိုင်ဆုံးသောသူတွေဖြည့်ဆည်းမှုအပေးနိုင်ဆုံးသောသူတွေယုံကြည်မှုအပေးနိုင်ဆုံးသောသူတွေလမ်းပြမှုအပေးနိုင်ဆုံးသောသူတွေဦးစားပေးနိုင်မှုအပြုနိုင်ဆုံးသောသူတွေကိုကျိုးစွန့်အနစ်နာခံနေဆိုတာသူတို့အတွက်သုံးနှုံထားတဲ့စကားတစ်ခုပဲလောကမှာကိုကျိုးစွန့်ပြီးအနစ်နာခံနေဆိုတာမိဘတွေကသားသမီးတွေအပေါ်ပြုတာပဲများတယ်သူတို့ဆန္ဒချက်သားသမီးဆန္ဒကိုဦးစားပေးတယ်ကိုယ်တိုင်မိဘဖြစ်လာတဲ့အခါကို့မိဘကကို့ကိုဘလောက်ထိချစ်တယ်ဆိုတာပိုပြီးသိလာနိုင်တယ်လောကမှာကိုကိုအချစ်ဆုံးသောလူသားဟာကိုမိဘတွေပါပဲဆိုတာမိဘမေတ္တာနားလည်တဲ့သားသမီးတိုင်းအသိပါပဲ
မိသားစုတစ်ခုကိုတိဆောက်တဲ့အခါအိမ်နောင်ဆိုတာတိတ်မှန်နေဒါပေမဲ့မကောင်းမှုကိုပြုလို့အဖြစ်ပေးခဲ့ရတာမဟုတ်ဘူးကောင်းမှုတွေစုတောင်းစုတွေပြုရင်တိဆောက်ကြဖို့လိုတဲ့လောကနိဗ္ဗာန်တစ်ခုပါတချို့အိမ်နောင်ရဲ့အရှိမမေတ္တာထည့်တဲ့အခါမေတ္တာအိမ်နောင်သစ္စာထည့်တဲ့အခါသစ္စာအိမ်နောင်ကိုထည့်လိုက်တဲ့အပေါ်မှာမူတည်ပါတယ်မေတ္တာနဲ့တိဆောက်မလားသစ္စာနဲ့တိဆောက်မလားမုဒိတာနဲ့တိဆောက်မလားဥပေက္ခာနဲ့တိဆောက်မလားကိုကကောင်းတာနဲ့တိဆောက်တဲ့အခါပျော်ရွှင်စရာဝမ်းသာကြည်နူးစရာတွေနဲ့ပြည့်ပြီးတန်တရားတွေအမုန်းတွေနိုင်လိုမင်းထက်ကိုယ့်ဘက်ပဲကြည့်ပြီးတိဆောက်မယ်ဆိုအစိုးနဲ့အကောင်းကကို့အပေါ်တော့အများကြီးမူတည်လိမ့်မယ်လူတိုင်းလူတိုင်းအိပ်ဆောက်ပြီးနေရကြတာပဲလေကိုနေစင်းတဲ့အိမ်မှာကိုနေစင်းတဲ့ပုံစံလေးရဖို့ကိုရွေးတဲ့ကုန်ချမ်းလေးပဲမှန်ဖို့အရေးကြီးပါတယ်အိမ်တော်တစ်ခုမှာအသက်အရွယ်အတွေ့အခေါ်ပညာအရေးချင်းဖြတ်တန်းကြီးပြင်းလာရတဲ့အခြေအနေတွေမတူတဲ့အခါအစမပြေမှုလေးတွေရှိတတ်ပေမဲ့မေတ္တာဆိုတဲ့ဆေးကအားလုံးတို့အသင့်တော်ဆုံးပါပဲဘလို့ပဲဖြစ်ဖြစ်ကိုချစ်တဲ့ကိုရဲ့မိတ်ဆွေမေတ္တာအိမ်တော်တည်ထောင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းပေးပါတယ်မေတ္တာအိမ်တော်ဆိုတာကိုကိုယ်တိုင်မင်္ဂလာဆောင်ခြင်းကိုပဲညှို့နာမဟုတ်ပါဘူးစင်ငယ်ဘဝကိုခင်တွယ်ကြတဲ့ညီကိုမောင်မတွေလည်းမိဘမောင်နှမတူတူမတွေနဲ့မေတ္တာအိမ်တော်တီထောင်နိုင်ပါစေသောဆုတောင်းပေးခြင်းလည်းဖြစ်ပါれအားလုံးပေါ်ဖျားခင်ကောင်းကြီးပေးပါစေThank you.
ဝရဖို့မှာထုတ်ဝေထားသောခွန်အားပေးစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39985298311တို့ဆက်သွယ်မာယူနိုင်ပါတယ်။ရောက်စီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။